မွေးထုံကူခြင်းဒါမှမဟုတ်ကိုမီးကိုပြန်မြူရခြင်းရဲ့အကြောင်းရှင်မွေးရီကိုမီးကိုမြိုတက်တဲ့အကြောင်းကိုပုံနေမှာပဲဖြစ်ဖြစ်ဂံမီယဆာဆောင်နေမှာပဲဖြစ်ဖြစ်မြင်မှုတွေ့ဖို့ကြာမှာပါများသောအားဖြင့်တော့ဒီပစ်စင်ကိုလူဝဲများဟာဂံမီယဆက်ဆံတွေ့တော်တကြပြီမွေးထုံကူသည့်ဖြစ်စဉ်လို့လဲယုံကြည်တတ်ကြပါရဲ့တကယ်တော့မွေးရီကိုမီးကိုပြန်မြူတက်ခြင်းနဲ့ပတ်သက်ပြီးတိတိကျကျသတ်မှတ်လို့မရပေမယ့်ဒီလိုဖြစ်စဉ်ဖြစ်စီတဲ့အကြောင်းရင်းတွေကတော့အများကြီးရှိပါသေး။ဥပမာအားဖြင့်ဇဝေဇဝါဖြစ်မှုစိတ်ပီစီမှုနဲ့ဆာလံမှုတွေကြောင့်ဒီလိုဖြစ်တော့ဖြစ်ခဲ့ကိစ္စဖြစ်လာတတ်ပါသေး။အောက်မှာတော့ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဖြစ်စဉ်ကိုဖြစ်စီတဲ့အကြောင်းတွေကိုဖော်ပြပေးသွားမှာပါ။မွေရီကိုမီးကိုမျိုးရတဲ့အချက်တွေမွေရီကိုမီးကိုမျိုးတဲ့အချိန်မှာဖြစ်လာတဲ့စက်ဝိုင်းပုံစံကိုအိုရိုဘိုရိုစ်လို့ခေါ်ပြီးတော့ရှေးခေတ်သင်္ကေတတစ်ခုဖြစ်တဲ့ဘဝဖြစ်တည်ခြင်းသိဆုံးခြင်းနဲ့ပြန်လည်မွေးဖွားခြင်းကိုကိုးစားပြုပါရယ်ပုံစံအပြင်အပြုသဘောဆောင်ပြီးလှုပ်ဝက်စမ်းကြတဲ့အတိပ္ပယ်တချို့ရှိတယ်လို့ပြောကြပေမဲ့သိပ္ပံဤကြောင့်အရာဆိုရင်တော့မွေတွေသူတို့ကိုသူတို့မျိုးကြတာပုံမှန်တော့မဟုတ်ပါဘူးအပူချိန်သွေးသရဝဖြစ်တဲ့မွေတွေဟာသူတို့ရဲ့ခန္ဓာကိုယ်အပူချိန်ကိုပုံမှန်ဖြစ်အောင်အလိုလျောက်ထိန်းသိမ်းနိုင်စွမ်းမရှိတဲ့အတွက်ပြင်မကအကူအညီနဲ့သာနှွေးထွေးအောင်လှုပ်ဆောင်နိုင်ပါရယ်အပူချိန်လွန်ခဲ့ခြင်းဟာစိတ်ရှုပ်ထွေးခြင်းနဲ့စေစားနိုင်စွာပျောက်ဆုံးခြင်းတို့ဖြစ်နိုင်ပြီးအရာတွေဟာကိုမီးကိုတားခေါက်နေလို့ထင်ကောင်းထင်နိုင်ပါ रे ဇီဝဖြစ်ပျက်မှုမြင့်တက်လာခြင်းအပူချိန်မြင့်တက်လာခြင်းနဲ့တူသူတို့ရဲ့ဇီဝဖြစ်ပျက်မှုဟာမြန်ဆန်လာပြီးဆာလောင်းနဲ့ခံစားမှုမျိုးဖြစ်ပေါ်လာကောင်အမီးကိုမြင်မှာကတားခေါက်မှန်နဲ့ချက်ချင်းစားတော့ဖို့ကြိုးစားမှာဖြစ်ပါ रे ဆာလောင်းမှုဟာဇီဝဖြစ်ပျက်မှုမြန်ဆန်လာလို့ဖြစ်ပေါ်လာတဲ့အတူရောခံစားမှုဆိုပြီးမေးမွေတွေကိုတခုခုအမြန်စားသုံးဖို့လိုအပ်နေရလို့တွေးမိစီမှာဖြစ်ပါတယ်ဝက်ဘ်ဆိုက်တွေမှာတွေ့ရှိရတဲ့သူတွေတနာတော်တော်များများမှာတော့မွေတွေဒီလိုပြုတ်မှုခြင်းဟာပူချိန်လွန်ခဲ့ပြီးစိတ်ပီစီတဲ့အတွက်ကြောင့်ဖြစ်တယ်လို့ဖော်ပြထားတဲ့အတွက်စိတ်ပီစီမှုဟာယခုလိုဖြစ်စီတဲ့အဓိကအကြောင်းရင်းဖြစ်ပါလိမ့်မယ်အရှိကုန်လဲခြင်းမွေတွေအရှိကုန်လဲတဲ့အခါမှာမျက်လုံးပေါ်ကအခြေခွန်နေရာလဲကြွကြလိရှိပါတယ်အရှိကုန်လဲနေစဉ်အတွင်းမှာမကြုတ်သေးတဲ့မျက်လုံးပေါ်ကအခြေကုန်ဟာရှားရီအားဖြင့်မျက်စိကိုဖုံးခွဲ့စေပြီးအမြင်အာရုံကိုရောက်နေစေပါတယ်။ဒီရှားဟာလေသူတို့ရဲ့အမိကိုအစားအစာထင်ပြီးမှားရင်စားသုံးတတ်တဲ့ဖြစ်စဉ်ကိုဖြစ်စေပါတယ်။အသက်အရွယ်ကြီးမြင့်လာခြင်း။ဒါအပြင်အသက်အရွယ်ကြီးရင်တဲ့မွေးတွေဟာသူတို့ရဲ့သက်တမ်းကုန်ဆုံးကနီးလာရင်ကိုယ့်ကိုယ်ကိုမြိုတက်တယ်ဆိုတဲ့ theory တစ်ခုရှိပါသေးတယ်။အသက်ကြီးပြီးမကျန်းမာလာပါကမွေးတွေဟာသူတို့ကိုသူတို့ကြိုက်တာပဲဖြစ်စေအကျုံးဆွဲတယ်လို့လူလိမ့်နာမျိုးပဲဖြစ်စေဖြစ်တတ်ပါရဲ့ထားတဲ့နေရာအလွန်ကျဉ်ကျက်ခြင်းဒီလိုဖြစ်စေအောင်တချို့အိမ်မေးတိရစ္ဆာန်အဖြစ်မွေးမြူထားတဲ့မွေးတချို့မှလည်းတွေ့ဖို့မြင်မှုကြတယ်လို့ဆိုပါရဲ့အဓိကအဖြစ်သူတို့ကိုထည့်ထားတဲ့နေရာကြင်မြန်လုံးရင်တော့စိတ်ပီစီမှုဖြစ်ပေါ်တတ်လို့ဒီလိုဖြစ်စေမျိုးဖြစ်နိုင်ပါရဲ့မွေးနဲ့အမြင်အာရုံရှင်းလင်းချက်အရှိကုန်လဲတဲ့အခါအမိကိုတားကောင်အမတ်နဲ့မှားရတတ်တာကိုစောရကတက်သူတချို့ရှိပါတယ်။အကြောင်းကတော့မွေးတွေဟာအမြင်အာရုံလုံးဝမရှိဘူးလို့ယူဆထားကြလို့ဖြစ်ပါတယ်။အကြောင်းကတော့မွေးတွေဟာအမြင်အာရုံလုံးဝမရှိဘူးလို့ယူဆထားကြလို့ဖြစ်ပါတယ်။ဒါပေမဲ့မွေးတွေအလုံးဟာအမြင်အာရုံလုံးဝချွတ်တက်ရတော့မဟုတ်ပါဘူး။ AMC သတင်းဌာနကသိပ္ပံသတင်းတစ်ပုဒ်မှာခုတ်ခွေးဆိုတဲ့မွေးတစ်မျိုးဟာအနည်းငယ်ကြုံတွေ့ရင်တော့သူရဲ့သွေးလည်ပဲနှုံးကိုပြောင်းလဲလိုက်ပြီးအမြင်အာရုံကိုပုံမကောင်းမွန်အောင်မြင့်တင်နိုင်တယ်ဆိုတာကိုဖော်ပြမူပါရယ်။ဒါအပြင်နေချာချာနေမှာဖော်ပြခဲ့တဲ့သူရိတနာစာရင်တစ်ခုအရာမွေတဲချို့ဟာညာဘက်မှာသူတို့ရဲ့တားခေါင်တွေကထွက်လာတဲ့အပူချိန်ကိုအနီရောက်ရှောင်ကြည့်မြင်ကွင်းပုံစံမျိုးနဲ့မြင်တွေ့နိုင်ကြောင်းဖော်ပြခဲ့ပါရယ်။များသောအားဖြင့်တော့မွေတွေအထက်ပါအတိုင်းပြုတ်မှုကြတာဟာစိတ်ပီစီမှုကြောင့်အများဆုံးဖြစ်ပေမဲ့တခြားသောအကြောင်းအရာတွေကြောင့်လည်းဖြစ်နိုင်ခြေတွေရှိနေသေးပါတယ်။သူတွေတနာတွေပြုတ်လုံနေကြပေမဲ့ဒီလိုဖြစ်စဉ်ဟာရှားပါတဲ့အတွက်ကြောင့်အထက်ပါအကြောင်းအရာတွေဟာဖြစ်နိုင်ခြေအများဆုံးအကြောင်းတရားတွေဖြစ်မျှဝေတင်ဆက်ပေးလိုက်ရပါတယ်ရှင်။ဟုတ်ကဲ့ပါဒီကနေ့မှတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုဝင်ရင်ရှင်းသားသူကလည်းလေးစားစွာနဲ့ credit ပေးပါတယ်ရှင်။အစားအနှစ်အဆုံးထိနားဆင်ရပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတစ်ပါးတင်ရှိပါတယ်။ဒီနေ့ရဲ့ဗီဒီယိုလေးကိုကြားနေသက်တယ်ဆိုရင်တော့ကျမတို့ရဲ့ဆံများ channel လေးကို follow ကလုံးလေးနှိပ်ခဲ့ပြီးကြပါအောင်ရှင်။